ပါနမဲမမခေါ်ဘူးငါတို့လိုက်ဆိုတော့မလိုက်ဖယ်နဲ့ပြောမနေနူအေကောင်မလေးခီးတော့ပြတယ်ဘယ်မှာခေါ်လို့ရမလို့ခေါ်လို့ရမလဲအေကောင်ကဖွင့်ကြောင်းညာတကားနာမရနေရမသူ ဖုန်ပြောပစံပေးတာပဲဟာနင်ကမသိတယ်တော့နင်တော့လိုက်တော့တဲ့ရောင်းရယ်သွားခဲ့ငါလောက်အင်းဆိုင်ခဏပါလာရှာခဏနေရတယ်ပြင်မပါဘူးအေးဆေးရှော့ပါချစ်ရေညတို့ပြန်ကြမယ်လေကဲချစ်တို့လာဓမ္မရခံမယ်ညငါတို့အိမ်ကြီးပဲနော်ဘုရားတို့ပြန်ကြောင်းနေရလား တမီးတို့ဒီနေ့ရောက်လာအန်တီတိတ်ဝမ်းသာတာပဲဒီဘက်ကတော့ဥရုစေတင်းညာနေလို့ရတော့ပေါ့ကွာတေးလေးတိတ်စစ်တယ်လူလဲနေတယ်အေးအေးစင်စစ်ပဲအဲ့ဒီညအခန်းကြီးကဘသူ့အခန်းလဲမြောက်နင်ပြောနေမှသာဆိုလဲဘယ်သူမှမနေဘူးဆိုမင်းကဒီချိန်ကြီးဘာလုပ်ကြမလို့လဲ